မင်္ဂလာပါ MIR ကျူဆိုပါတယ်မြန်မာ immigrants ပါဒီ channel မှာ American TV Logic အပါအဝင် American Canada Australia New Zealand တို့အပြင်ဥရောပနိုင်ငံတွေမှာဘယ်လိုပြောင်းရွှေ့အခြေချနေထိုင်နိုင်တယ်လဲဆိုတဲ့နည်းလမ်းတွေကိုမြန်မာလူမျိုးတွေအတွက်ပြသပေးတော့မှာဖြစ်ပါတယ်ပြီးတော့အဲ့ဒီနိုင်ငံတွေမှာကျောင်းဘယ်လိုရှောက်မလဲကျောင်းရှောက်ပြီးရင်ဘယ်လိုဆက်လုပ်မလဲဆိုတာတွေနဲ့ပတ်သက်ပြီးတော့လည်းပြသပေးတော့မှာဖြစ်ပါတယ်အဲ့ဒါကြောင့် video အစ်စ်တွေတက်တဲ့ခါသတင်းအစ်စ်တွေတက်တဲ့ခါလက်မလွတ်သွားနိုင်အောင်လို့ subscribe လုပ်ပြီး notify ယူထားနိုင်ပါတယ်ဟုတ်ပါဒီနေ့ကနေဒါအလုပ်တွေဆက်ပြီးတော့တင်ပေးပါဦးမယ်ဒီတစ်ခေါက်ကတော့ engineer အလုပ်တွေပေါ့လေ engineer အလုပ်တွေကတော့ဒီကမှတော့ဆရာဝင်တော့တော့အလုပ်မပေါ်ဘူးပေါ့နော်နိုင်ငံခြားသားအတိအကနိုင်ငံပြင်ပရှောက်တဲ့ရှောက်မဲ့လူတွေအတွက်ပြောတာပေါ့နော်အများကြီးမရှိဘူးသူတို့စီမှာအဲဒီအကုန်လုံးပေါင်းတော့မှာဒီ engineer ဆိုတာ engineer civil engineer mechanical engineer စကောနော်တခြား electrical engineer ပြီးတော့တခြား engineer နဲ့ပတ်သက်တဲ့ position တွေလေးတွေကိုကျွန်တော်စုပေးထားတာအားလုံး66ခုပဲရှိတယ်တော့ဆရာဝင်တဲ့ဆိုင်တော့အင်ဂျင်နီယာတွေကဆရာဝင်လောက်တော့လာကမကောင်းဘူးဒါပေမဲ့လည်းတစ်လကို9,000 8,000 လောက်တော့အနည်းဆုံးရနိုင်တယ်ဆိုတော့နော်မစိုးပါဘူးဟိုကတော့ကျတော့အရင်ကလာစားကောင်းတယ်ထဲပါတာပေါ့ဒါတော့မစိုးဆိုတဲ့ထဲပါတယ်မစိုးဆိုတဲ့ထဲပါတာပေါ့နော်အဲ့အင်ဂျင်နီယာ position ပေါင်းများများစွာရှိပါတယ် position တွေကတော့မျိုးစုံပေါ့နော်ကိုယ့်ရဲ့ယာကိုယ့်ရဲ့အတွေ့အကြုံလိုက်နော်ကိုယ့်ရဲ့ပညာရေးချင်းလိုက်ရှောက်လို့ရတဲ့နော်ရှောက်လို့ရတဲ့ position တွေအများကြီးရှိပါတယ်ဒီမှာဒီပေးထားတဲ့ link မှာကြည့်ပါကျွန်တော်ရဲ့ video description နော် video description ထဲမှာအောက်မှာ link ထည့်ပေးထားပါတယ်ခါးနှိပ်လိုက်တာနဲ့ဒီ position တွေအကုန်လုံးရပါမယ်အကုန်လုံးမြင်ရပါမယ်နော် international candidate အတွက်ဖြစ်ပါတယ်နော်အဲ့တော့ပထမဆုံး fee service engineer ဒါလေးတစ်ခုသွားဝင်ကြည့်လိုက်မယ်ဆိုလို့ရှိရင်အမသူတို့ခေါ်ထားတဲ့ company နော်ခေါ်ထားတဲ့ company ရှိပါတယ် blue star အဲ့မှာ email ပို့ပြီးတော့ရှောက်လို့ရပါတယ်เนาะ email ပို့ပြီးရှောက်လို့ရတယ်ဒီ company ကတော့ vacancy တစ်ခုတည်းခေါ်တယ်သူတို့လာစာတွေပါတယ်အကုန်လုံးပါပြီးသား location နဲ့ပါတယ်เนาะ location နဲ့ပါတယ် day job ပေါ့လေနောက်ကသူတို့ဒီမှာလိုအပ်တဲ့အတွေ့အကြုံတွေပညာရေးချင်းတွေเนาะထမ်းဆောင်မဲ့တာဝန်တွေတခြားအကျိုးအမြတ်တွေအကုန်လုံးသူတို့ထည့်ပေးထားပါတယ်နော်အဲ့တော့ဒီမှာသူကျွန်တော်ပြောတဲ့အတိုင်းပဲဒါနိုင်ငံခြားနေလမ်းလျှောက်လို့ရတယ်ကနေဒါမှာအလုပ် visa မရှိတဲ့လျှောက်လို့ရတယ်မြန်မာနိုင်ငံကလျှောက်လဲရတယ်နိုင်ငံခြားရောက်နေပြီးတော့မှလျှောက်လဲရပါတယ်နော် Canadian other candidates with or without a valid Canadian work permit နော်ရောလျှောက်လို့ရတယ်ဘယ်လိုမှဆိုလျှောက်လို့ရတယ်ကနေဒါမှာ engineer တွေအတွက်အလုပ်ဖြစ်ပါတယ်အဲ့တော့လျှောက်ကြည့်ပါပစံနဲ့မကုန်ပါဘူးเนาะရတာမရတာရလို့ရှိရင်အမြတ်မရလို့ရှိရင်အရင်ပါပဲဟုတ်တယ်မလားเนาะအဲ့တော့ရှောက်ကြည့်ပါအနည်းဆုံးတော့အင်တာဗျူးရတယ်ဆိုရင်တော့အင်တာဗျူးအတွေ့အကြုံလေးရတယ်ဆိုတော့ဒီနိုင်ငံခြားကုမ္ပဏီမှာလမ်းပြီးတော့အင်တာဗျူးအတွေ့အကြုံရတယ်ဆိုတော့အကျိုးအမြတ်လေးတခုရတယ်เนาะအဲ့ဒါကောင်းတာပဲเนาะအဲ့တော့အရင်မေဘာမှဟိုဘာမှမရရင်အရင်ရရင်အမြတ်ဆိုတော့ရှောက်ကြည့်ပါเนาะကနေဒါအစိုးရ website ကအလုပ်တွေဖြစ်ပါတယ်အားလုံးအလုပ်လျှောက်လို့အလုပ်တွေရကြပါစေကံကောင်းကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်